Hello, my Manglava. Test time Mama Josuare. You know the video Maro. You know blog ma post blue damn less row, you know you have much bare. Post the neck ama, you know, title Sajang Bame, being heading Bame, Tabon to Bonteame, good head and a Bontel Villavare. Video she not general body marku. She and a Sajang Jimame. Being not general video find Teame. Video she and general Dima. Sadane, Ling ne Chetare, Tamu Bian, Salonly, Bon, Blue Lomle, now take the blue tam less row, baby much about it. Sadane Salone, Blue Debiro, the Lu Bian Lydia Balubo near Leswin, General di Sadane, you are linked to Kune Chetara, Chete, Chevare, General di Sadali, Uclilo Limes Lucian, General Education area, you are Tetara Chevare, Neki Limes, General Education area, Yadama Chevare. Now Facebook page को ले दूँ बाबे नहीं जिला में सोएं जनवरी Facebook page है वो याद आना चाहिए बारे चलो म्यू पीपी ज़ोने post तक वो ब्लॉग दिया हमले सुरा वो जनवरी या भी माशिया बारे रमादान post डेमो उधर जनवरी ब्लॉग आरे उधर आवा में ब्लॉग आरे वो या भी सोएं दाम्यू तेम यंत्रे या माशिया बारे चलो निया वो या भी सोएं ना जनवरी new post को क्लिक लो माशिया बारे new post को क्लिक लो लाइव New post को क्लिक लॉग विजुअलाइज होने दिमाग पर तुम्हारा जनरल टाइटल साजाऊं थे या माचे बारे टाइटल साजाऊं को पोस्ट ने दस साइन ने टाइटल साजाऊं थे लाइपा जनरल और दिमाग यार भी था हुए को भी यूवी और थे बामे युजी में नवारों को एक ब्लॉग में टीम पोस्ट का पाने दस साइन ले आई पोस्ट ने दस साइन ने टाइटल ने हमारा टाइप लॉग भी हो जाए लाइपा ना जनरल हेडिंग को थे बामे हेडिंग थे वो तो ले को थे जने हेडिंग वो टाइप लोग भी हो जाए थे लाइव आज नवारा को भी थे वामे हेडिंग थे भी तो आई सोए ना जनरल डबों डबों थे माचे बारे पों थे वो ब्लू थे आमले सोए ना जनरल डिबेट थे के बामाशी रे दिमा डबों बोंजान ले शी बारे इंसर्ट इमेज सो भी बोने बारे तू बो मा पॉइंट डाली था लाइन आली वो क्लिक लोग भी लाइव दिमाग सोने ना दूसरा डबों थे यामें नहीं आ रही म्याई भी था बारे चलो कंप्यूटर माशी रे बों वे थे जावा में अपलोड फ्रॉम कंप्यूटर सुरा क्लिक लो लाइव क्लिक लो भी तो आई सोना दिमाग शी रे चूज फाइल क्लिक थे लो कैबी और व्यू लो भी लाइव चूज फाइल क्लिक लो भी तो आई सोना ना कुछ जने बों में लोकेशन को शाबी रो कुछ जने बों मा पॉइंट डाली उठाओ भी रो ना रो ओपन सुरा उधाले क्लिक लो भी लाइवပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကုထဲကျင်တဲ့ပုံလေးဒီနေရာမှာရောက်လာပြီဆိုရင်အဲ့ပုံလေးကို pointer လေးနဲ့ထောက်ပြီးတော့ကျွန်တော်တို့ slash ဆိုတဲ့ဥစ္စာလေးကို click လုပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ထည့်မဲ့ပုံကဒီနေရာမှာရောက်လာပြီဖြစ်ပါတယ်ဒီပုံမှာဘာရေးထပ်ပြီးတော့ပြုတ်လို့ရသေးလေဆိုရင်ပုံကို alignment ထည့်လို့ alignment ချိန်လို့ရပါသေးတယ်ဒါဆိုရင်တော့ center alignment ထားတာဖြစ်ပါတယ်ဒီဘက်ဘေးနားမှာရှိတဲ့ဥစ္စာဆိုရင် alignment left ဘက်ကိုပုံလေးရရွေ့သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ alignment left ဖြစ်ပါတယ် right ဖြစ်ပါတယ်ဒီဟာလေးကို click လုပ်လိုက်မယ်ဆိုရင် right ဘက်ကိုပုံကရောက်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ center alignment ပဲထားပါမယ်နောက်ထပ်ဘာလုပ်လို့ရသေးလဲဆိုရင်ပုံရဲ့ size တွေကိုအကြီးအကျယ်ပြုလုပ်လို့ရပါတယ်ဒီမှာဆိုရင် medium ရှိမယ် small ရှိမယ် large ရှိမယ် extra large ရှိမယ် original size ရှိပါမယ်ကျွန်တော်တို့ medium ကိုပဲယူပါမယ်နောက်ဘာလုပ်လို့ရသေးလဲဆိုရင်ပုံမှာကျွန်တော်တို့ toggle caption ဆိုတာထည့်လို့ရပါတယ် caption ဆိုတာဘာလဲဆိုရင်ပုံရဲ့အောက်မှာဒါမျိုးစာသားလေးပို့အောင်ထည့်တာဖြစ်ပါတယ်ကိုထည့်ခြင်းတဲ့စာကိုဒီမှာ type လုပ်ပြီးတော့ထည့်လို့ရပါတယ်ကျွန်တော်တို့စာထည့်ပြီးသွားပြီဆိုရင်တော့ဒီဘက်ဘေးနားလေးမှာ setting ပုံစံလေးရှိပါတယ်ဒါလေးကို click လုပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ alter text ဆိုတာရှိပါတယ် alter text မှာလည်းကျွန်တော်တို့ကိုထည့်ခြင်းတဲ့စာကိုရိုက်ပြီးတော့ထည့်လိုက်ပါဒီ order text မှာထည့်ထားတဲ့စာကိုပဲ copy ယူပြီးတော့ကျွန်တော်တို့ title text မှာထည့်ရမှာဖြစ်ပါတယ်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ update ပြုလုပ်လိုက်ပါ order text ဆိုတာဘာလဲဆိုရင်တော့ကျွန်တော်တို့ဒီပုံနေရာလေးမှာတကယ်လို့ internal line တွေမကောင်းလို့ဒီနေရာလေးမှာပုံမပေါ်နိုင်ဘူးဆိုရင်တော့ကျွန်တော်တို့ထည့်ထားတဲ့ order text ကဒီနေရာမှာ text လေးကိုတော့မြင်ရမှာဖြစ်ပါတယ်
ဒါဆိုရင်တော့ပုံထည့်တဲ့အပိုင်းပြီးသွားပါပြီနောက်ကျွန်တော်တို့ body မှာစာရေးရေးပါမယ် body မှာစာရေးဖို့အတွက်လည်းကိုရေးချင်တဲ့စာကိုကို post နဲ့ဆိုင်တဲ့ရေးချင်တဲ့စာကိုကျွန်တော်တို့ရေးရမှာဖြစ်ပါတယ်ကျွန်တော်တို့ရေးချင်တဲ့စာကိုဒီနောက်မှာရေးလို့ရသလိုကျွန်တော်လိုပဲ word ထဲမှာသွားပြီးတော့စာရေးပြီးတော့မှနောက်ကိုထည့်ချင်တဲ့နေရာမှာ copy ယူပြီးတော့လည်းထည့်လို့ရပါတယ်ဒါဆိုရင်တော့ body စာသားပြီးသွားပါပြီနောက် body စာသားပြီးသွားပြီဆိုရင်ကျွန်တော်တို့ video ထည့်ပါတော့မယ် video ဘယ်လိုထည့်ရမလဲဆိုရင်တော့ကျွန်တော်တို့ဒီထိပ်မှာ video ပုံစံလေးရှိပါတယ် insert video ဆိုပြီးတော့လည်းပေါ်နေပါတယ်ဒီဘေးမှာရှိတဲ့ trigger တုံးလေးကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ upload from computer ထဲမှာရှိတဲ့ video တွေကိုထည့်လို့ရသလို YouTube မှာရှိတဲ့ video တွေကိုထည့်လို့ရပါတယ် YouTube မှာရှိတဲ့ video တွေကိုထည့်ဖို့အတွက် YouTube ကို click လုပ်လိုက်ပါ search bar ကိုသွားလိုက်ပါပြီးရင်ကိုယ့်ရဲ့ channel နာမည်ကိုဒီမှာရိုက်ပြီးတော့ထည့်လိုက်ပါကိုယ့်ရဲ့ channel နာမည်ကိုရိုက်ပြီးသွားပြီကို video ထည့်မဲ့ channel ရဲ့နာမည်ကိုရိုက်ပြီးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်ဘေးမှာ search bar လေးကို click လုပ်လိုက်ပါဒါဆိုရင်တော့အဲ့ channel ရဲ့ဒီမှာ video တွေအများကြီးပေါ်လာမှာဖြစ်ပါတယ်ဒီထက်ကနေမှကိုထည့်ချင်တဲ့ video တစ်ခုကို click လုပ်ပြီးတော့ slash ဆိုတဲ့ဥစ္စာကို click လုပ်လိုက်ပါဒါဆိုရင်တော့ video ပေါ်လာပြီဖြစ်ပါတယ် video ပေါ်လာပြီဆိုရင်တော့ကျွန်တော်တို့ video ကို size အချင်းကျယ်လေးနည်းနည်းပြုလုပ်ပေးရပါမယ် size လေးကဒီမှာဆိုရင်စာလေးရနည်းနည်းပြတ်နေတယ်ဖြစ်တဲ့အတွက်ဒီဘက်ကိုနည်းနည်းလေးဆွဲလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ video လေးကအောက်ကိုလည်းနည်းနည်းလိုနေတဲ့အတွက်အောက်ကိုလည်းနည်းနည်းဆွဲပါမယ်ဒါဆိုရင်တော့ size ကပြည့်စုံသွားပါပြီနောက် video ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အောက်မှာစာလေးနည်းနည်းထည့်ရေးပါမယ်အဲ့ video နဲ့သက်ဆိုင်တဲ့စာလေးပဲရေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ copy ယူပြီးပဲထည့်မှာဖြစ်ပါတယ်လူချင်းမင်းတို့ကတော့ကိုရိုက်ချင်တဲ့စာကိုဒီနေရာမှာတစ်ခါလေး type လုပ်လို့ရသလိုကျွန်တော်လိုပဲ copy ယူပြီးတော့လည်းထည့်လို့ရပါတယ်ဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့နောက်အစောတော့ဒီကျွန်တော်ရဲ့ blog မှာ post နေထားတဲ့အတိုင်းပဲဒီမှာပုံလေးထည့်ပြီးသွားပြီဒီမှာ heading လေးထည့်ပြီးသွားပြီဒီမှာ body စာကြောင်းတွေလည်းရိုက်ပြီးသွားပြီ video လည်းထည့်ပြီးသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာရှိတဲ့စလုံးလေးတွေနဲ့ URL link နဲ့ကိုဘယ်လိုချိန်ရမလဲဆိုတာကိုပြပြပေးပါမယ် URL link နဲ့ချိန်ဖို့အတွက်ကျွန်တော်တို့ Facebook page တို့ပြီးရိုက်လိုက်ပါမယ်ပြီးရင်နည်းနည်းလေးချိန်ပြီးတော့ YouTube link ကိုရိုက်ပါမယ်ကျွန်တော်တို့စာရိုက်ပြီးသွားပြီဆိုရင်တော့ပထမဆုံး Facebook page ကို link ဘယ်လိုချိန်ရမလဲဆိုတာကိုပြပြပေးပါမယ် link ချိန်ဖို့အတွက်ကျွန်တော်တို့ Facebook page ဆိုတာလေးကို select လုပ်လိုက်ပါ select လုပ်ပြီးသွားပြီဆိုရင်ဒီနားလေးမှာရှိတဲ့ insert link ဆိုတာရှိပါတယ်ဒါလေးကို click လုပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာ URL link တစ်ခုထည့်ရမှာဖြစ်ပါတယ်ကိုယ့်ရဲ့ Facebook page link ကိုဒီမှာထည့်လို့ရပါတယ် link ကို copy ယူလိုက်ပါ copy ယူပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ paste ချပါမယ် paste ချပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ link ကိုနောက်ထပ် window တစ်ခုအနေနဲ့ new window နဲ့ဖွင့်ချင်တာဖြစ်တဲ့အတွက်ဒီမှာ open မှာ မှန်ကြလေးချလိုက်ပါပြီးရင် apply ပြုလုပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ Facebook page နဲ့ကိုဒီစလုံးလေးနဲ့ link ချိတ်ပြီးသွားပြီဖြစ်ပါတယ်နောက် YouTube နဲ့ link ချိတ်ဖို့အတွက် YouTube ကို select လုပ်လိုက်ပါ select လုပ်ပြီးသွားပြီဆိုရင်ဒီဘက်ဘေးမှာရှိတဲ့ insert link လေးကို click လုပ်ပြီးတော့ကျွန်တော်တို့ရဲ့ YouTube link ကိုထည့်မှာဖြစ်ပါတယ် YouTube မှာ link သွားပြီးတော့ယူလိုက်ပါ YouTube link ကို copy ယူပြီးသွားပြီဆိုရင်တော့ကျွန်တော်တို့ရဲ့အစောတော့ဒီနေရာမှာ paste လုပ်မှာဖြစ်ပါတယ်ဒါကိုလည်းစာအုပ် click လုပ်လိုက်တဲ့အခါမှာ new window အနေနဲ့ပေါ်ချင်တာဖြစ်တဲ့အတွက် new window ပေါ်မဲ့စာရဲ့ box ချိန်မှာရှိတဲ့အမှန်ကြီးလေးကို click လုပ်လိုက်ပါပြီးရင် apply ပြုလုပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဒီမှာစာနဲ့ link နဲ့ချိန်ပြီးတာဖြစ်တဲ့အတွက်အပြအောင်လေးနဲ့ပေါ်နေတာဖြစ်ပါတယ်နောက်ကျွန်တော်ဗာပြပေးမလဲဆိုရင်တော့ကျွန်တော်တို့ဒီစာလေးကိုဘိုးလုပ်ချင်ဘယ်လိုပြုလုပ်ရမလဲ italic ပြုလုပ်ချင်ဘယ်လိုပြုလုပ်ရမလဲ underline ဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးပါမယ်ဒီဟာလေးကိုဘိုးလုပ်ချင်နေဆိုရင်တော့ကျွန်တော်တို့ဒါလေးကို select ပေးပြီးတော့ B လေးကို click လုပ်လိုက်မယ်ဆိုရင်ဒီစာလေးကဘိုးဖြစ်သွားမှာဖြစ်ပါတယ်ဘိုးလက်တာအနေနဲ့မြင်ရမှာဖြစ်ပါတယ်
နောက်တစ်ခု italic ကိုပြပေးပါမယ် italic ကိုပြခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ select လုပ်ပြီးတော့ဒီ i လေးကို click လုပ်လိုက်မယ်ဆိုရင်ဒီစာလေးကအစောင်းလေးနဲ့မြင်နေရမှာဖြစ်ပါတယ်နောက်တစ်ခု underline ပြုလုပ်ခြင်းနဲ့ဆိုရင်တော့ခု underline ပြုလုပ်ခြင်းနဲ့စာကို select ပေးပြီးတော့မှ underline လေးကို click လုပ်လိုက်မယ်ဆိုရင်အဲ့စာလေးက underline ပြုလုပ်ပြီးသားဖြစ်သွားပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ text color ပါ text ဒီမှာ color ထည့်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကိုထည့်ခြင်းနဲ့ text ကို select လုပ်ပြီးတော့ဒီဘက်ဘေးမှာ A အောက်မှာအတုံးလေးနဲ့ရှိပါတယ်ဒီ A လေးကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ color တွေရှိပါတယ်ဒီထက်ကနေမှကိုကြိုက်တဲ့ color ကို select ပေးလိုက်မယ်ဆိုရင်အဲ့ color ပြောင်းသွားမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဒီစာကို font size အကြီးအသေးပြုလုပ်ခြင်းဘယ်လိုပြုလုပ်အောင်လဲဆိုတာကိုပြောပြပေးပါမယ် font size အကြီးအသေးပြုလုပ်ဖို့အတွက်ကိုလို့ရှင်တဲ့စာကို select ပေးလိုက်ပါပြီးရင်တော့ဒီမှာ T ပုံစံလေးရှိပါတယ် font size ဆိုပြီးလည်းပေါ်နေပါတယ်ဒါလေးကို click လုပ်လိုက်မယ်ဆိုရင်သူ့ရဲ့ font တွေကိုကိုလိုရှင်လိုထားလို့ရပါတယ် medium ထားလိုက်ပါမယ်ထားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ text တွေကို paragraph alignment ဘယ်လိုပြုလုပ်ရမလဲဆိုတာကိုပြောပြပေးပါမယ်ကျွန်တော်ဒီ text ကိုဒီအလယ်နားလေးမှာပေါ်ကျင်တယ်ဆိုရင်ဘယ်လိုပြုလုပ်ရမလဲဆိုရင် paragraph alignment နဲ့ပြုလုပ်ပါမယ်ဒါလေးကို alignment ပြုလုပ်ဖို့အတွက်ဒီအားလေးကို select ပေးလိုက်ပါ select ပေးပြီးသွားပြီဆိုရင်တော့ဒီနားလေးမှာရှိတဲ့အစသုံးဆက်ကို click လုပ်လိုက်မယ်ဆိုရင် more option တွေနဲ့ပေါ်လာမှာဖြစ်ပါတယ်ဒီဘက်ဘေးမှာရှိတဲ့ tree ကန်တုံးလေးကို click လုပ်လိုက်မယ်ဆိုရင်ဒီမှာ center alignment ရှိမယ် right alignment justify ဒီမှာ alignment တွေအကုန်ပေါ်လာပါတယ်ကျွန်တော် center alignment ကို click လုပ်လိုက်ပါမယ်ဒါဆိုရင်ဒီစာလေးကအလယ်မှာရောက်လာပြီဖြစ်ပါတယ်ဒီအောင်လည်းအတူတူပါပဲကျွန်တော်တို့ဒီကောင်လေးကို select ပေးပြီးတော့ဒီမှာ alignment တွေကိုထားခြင်းလို့ထားလို့ရပါတယ် center alignment လည်းထားလို့ရပါတယ်ကိုထားခြင်းလို့ထားပြီးသွားပြီဆိုလို့ရှိရင်ထားမဲ့ဥစ္စာကို click လုပ်လိုက်တာနဲ့ alignment လေးပြောင်းသွားမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ပြပေးချင်တာကတော့ sticker ထည့်တဲ့အခါမှာဘယ်လိုထည့်ရမလဲဆိုတာကိုပြောပြပေးပါမယ် sticker ထည့်ဖို့အတွက်ကိုထည့်ခြင်းတဲ့နေရာမှာ cursor လေးချပြီးတော့ဒီဘက်ဘေးမှာ sticker ပုံစံလေးကို click လုပ်ပါမယ်ဒါလေးကို click လုပ်လိုက်မယ်ဆိုရင်ဒီမှာသူ sticker တွေအများကြီးထွက်လာပါတယ်ဒီမှာ emoji အနေနဲ့ကြည့်ချင်တာလား punctuation number မှာအများကြီးရှိပါတယ် emoji အနေနဲ့ထည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာဒါလေးကိုထည့်ချင်တယ်ဆိုရင်ဒါလေးကို click လုပ်ပြီးရတယ်သူထည့်ပြီးသားဖြစ်သွားပါတယ်ထည့်ချင်တာထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ဘေးမှာရှိတဲ့ emoji လေးကို click လုပ်လိုက်ပါဒီမှာကျွန်တော်တို့ထည့်လိုက်တဲ့ emoji လေးရောက်လာပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ post တင်တဲ့အပိုင်းမှာကျွန်တော်တို့အကုန်ရေးလို့ထည့်လို့ပြီးသွားပြီဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ label ရေးထည့်ပါမယ် label ဆိုတာဘာလဲဆိုရင်တော့ကျွန်တော်တို့ဒီ block ရဲ့အောက်နားလေးမှာ tag တွေပေါ်နေတဲ့ label ဒါလေးကို label လို့ခေါ်တာဖြစ်ပါတယ်ဒါလေးတွေဘာလို့ထည့်ရလဲဆိုရင်ကျွန်တော်တို့ Google မှာတရားရောက်ကနေပြီးတော့ဒါမျိုး tag လေးနဲ့ရိုက်ချလိုက်တဲ့အခါမှာကျွန်တော်တို့ post ကပေါ်လာမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ထည့်ရတာဖြစ်ပါတယ်ဒါမျိုးလေးထည့်ဖို့အတွက်ကျွန်တော်တို့ post ကိုပြန်သွားပါမယ် label နေရာမှာကိုယ့်ရဲ့ post နဲ့သက်ဆိုင်တဲ့ tag ကိုရိုက်ပါ tag တွေအများကြီးရိုက်လို့ရပါတယ်ကိုမှခံပြီးတော့နောက်တစ်ခုထပ်ရိုက်လို့ရပါတယ်ကိုရ channel လောက်ရိုက်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ label လေးကိုပြန်ပြီးတော့ပေးလိုက်ပါဒီ publish ဝင်နေဘာမှ link တွေ location တွေကိုမပြောင်းပါဘူး option ကို click လုပ်ပါမယ် option မှာလည်းကျွန်တော်တို့ allow ကိုပဲထားရမှာဖြစ်ပါတယ်ဒါမှ reader တွေအကုန်လုံးက comment ပေးနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ location ကတော့ကိုထည့်ချင်တဲ့ location ကိုထည့်လို့ရပါတယ် location ကိုထည့်ချင်တယ်ဆိုရင်တော့ location name လေးကိုဒီနေရာမှာ type လုပ်လိုက်တာနဲ့သူ့ location လေးဒီမှာပေါ်လာမှာဖြစ်ပါတယ်ကျွန်တော်ကတော့မထည့်တော့ပါဘူးပြီးရင် publish မှာတော့ကျွန်တော်တို့ date တွေပါပြောင်းလို့ရပါတယ်date ပြောင်းချင်တယ်ဆိုရင်ဒီထဲမှာဝင်ပြီးတော့လာပြောင်းလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ပို့မှာလိုအပ်တဲ့အပိုင်းတွေအကုန်လုံးထည့်ပြီးသွားပြီဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ဘယ်လိုပုံမလဲဆိုတာသွားပြီးကြည့်ချင်တယ်ဆိုရင်ဒီဘက်ဘေးနားလေးမှာရှိတဲ့ preview ဆိုတာရှိပါတယ် preview လေးကို click လုပ်ပြီးတော့ကိုယ့်ရဲ့ post ကတင်လိုက်တဲ့အခါမှာဘယ်လိုမြင်ရမလဲဆိုတာကိုသွားပြီးတော့ကြည့်လို့ရပါတယ် preview ကို click လုပ်ပြီးတော့ကြည့်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့ post ကို publish လုပ်လိုက်တဲ့အခါမှာဒီလိုပုံစံလေးနဲ့မြင်ရမှာဖြစ်ပါတယ်ဒီမှာ tag တွေအစောင့်ထည့်ထားတဲ့ tag တွေလည်းပေါ်ပါတယ်ဒီမှာ page တွေကို link ချိန်ထားတာတွေလည်းပေါ်ပါတယ်ဒီလိုကြည့်လိုက်လို့ကိုယ်အနေနဲ့အဆင်ပြေသွားပြီကိုကြိုက်ပြီဆိုရင်တော့ကျွန်တော်တို့ post ကိုတင်ဖို့အတွက်
ဒီဘက်ဘေးနားလေးမှာရှိတဲ့ publish ဆိုတာရှိပါတယ်ဒါလေးကို click လုပ်ပြီးတော့ post ကိုတင်လို့ရပါတယ်ကျွန်တော် publish လုပ်လိုက်ပါမယ် publish လုပ်လိုက်တဲ့အခါမှာဒီ box လေးကြာလာပါလိမ့်မယ်ဒါလေးကို confirm ပြုလုပ်ပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ရဲ့ post က publish ဖြစ်သွားပြီဖြစ်ပါတယ်ဒါကိုကျွန်တော်တို့ရဲ့ blog မှာသွားပြီးတော့ကြည့်ပါမယ်ဒါ post မတင်ခင်မှာကျွန်တော်တို့ရဲ့ blog မှာမြင်တွေ့ရတဲ့ပုံစံဖြစ်ပါတယ်ခု post တစ်ခုတင်ပြီးတဲ့အခါမှာဘယ်လိုမြင်ရမလဲဆိုတာကိုသိဖို့အတွက်ကျွန်တော် refresh လုပ်ပြပါမယ်refresh ပြုလုပ်လိုက်တဲ့အခါမှာကျွန်တော်တို့စောင့်တော့ကျွန်တော်တို့တင်ထားတဲ့ post လေးကဒီမှာပေါ်နေပြီဖြစ်ပါတယ်ဒီ post လေးကိုကျွန်တော်တို့သွားကြည့်ပါမယ်post ကိုဖွင့်ကြည့်လိုက်တဲ့အခါမှာလည်းကျွန်တော်တို့စောင့်တော့ကျွန်တော်တို့ preview ကြည့်ထားတဲ့အတိုင်းပဲပေါ်နေရဖြစ်ပါတယ်ဒီမှာ link လေးတွေရှိပါတယ် link on Facebook YouTube ဒါလေးတွေကို click လုပ်ကြည့်လိုက်မယ်ဆိုရင်လည်းကျွန်တော်တို့စောင့်တော့ထည့်ထားတဲ့အတိုင်းပဲရောက်သွားမှာဖြစ်ပါတယ် YouTube ကို click လုပ်လိုက်မယ်ဆိုရင် YouTube link ကိုရောက်သွားမှာဖြစ်ပါတယ်နောက်တစ်ခု Facebook ကို click လုပ်လိုက်မယ်ဆိုရင် Facebook ကိုရောက်သွားမှာဖြစ်ပါတယ်နောက်ဒီမှာ tag လေးတွေလည်းဒီမှာပေါ်နေတာဖြစ်ပါတယ်โอเคပါဒီဗီဒီယိုမှာတော့ကျွန်တော်တို့ blog မှာ post တင်တဲ့အခါမှာဘယ်လိုပြည့်စုံဆုံးတင်ရမလဲဘယ်ချက်တွေကိုကျွန်တော်တို့ဘယ်လိုပြုလုပ်ပြီးတော့တင်ရမလဲဆိုတာကိုပြောပြပေးခဲ့တာဖြစ်ပါတယ် post တင်တဲ့အပိုင်းမှာကျွန်တော်တို့လိုအပ်တဲ့ဥစ္စာတွေအကုန်လုံးကိုဒီဗီဒီယိုမှာလေ့လာလို့ရပါတယ်နောက်တစ်ခုအနေနဲ့ကတော့ကျွန်တော်ပြပေးချင်တာကတော့ကျွန်တော်ရဲ့ YouTube channel တွေကိုသွားလိုက်မယ်ဆိုလို့ရှိရင်ဒီဘေးနားလေးမှာ playlist ဆိုတာရှိပါတယ် playlist ကို click လုပ်လိုက်ပါ playlist ကို click လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ tutorial category တွေအများကြီးရှိပါတယ်ဒီထဲကနေမှကိုလေ့လာချင်တာကိုလေ့လာလို့ရပါတယ် blog နဲ့ပတ်သက်တဲ့ဥစ္စာတွေကိုရှင်းဗီဒီယိုမကြည့်ရသေးဘူးဆိုရင်တော့ကျွန်တော်တို့ဒီမှာ beautiful playlist ဆိုတာကို click လုပ်လိုက်ပါအဲ့ဒါကို click လုပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ blog တစ်ခုစပြီးတော့ဖန်တီးတဲ့နေရာကနေစပြီးတော့ကျွန်တော်တို့ခုဗီဒီယိုအထိကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ပြုလုပ်ပေးချင်တာကတော့ကျွန်တော် computer basic series လေးပဲဖြစ်ပါတယ်ဒီ series လေးမှာ computer basic နဲ့ဆိုင်တဲ့သင်ခန်းစာတွေကို free လေ့လာနိုင်မှာဖြစ်ပါတယ် beautiful playlist ကို click လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ Microsoft Word ဆိုတာဘာလဲဆိုတာနေစပြီးတော့ Microsoft Word နဲ့ပတ်သက်တဲ့ကျွန်တော်တို့ basic ပိုင်းမှာသိစတဲ့သင်ခန်းစာတွေကိုကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီပညာနဲ့သက်ဆိုင်တဲ့သင်ခန်းစာတွေအကုန်လုံးကိုလေ့လာနိုင်ဖို့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလုပ်ထားပေးဖို့လိုအပ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်